နေ28ရက်နှစ်လ2018အဝိဇ္ဇာအိမ်မဲ့ဆိုရယ်ခေါင်းစဉ်လေးနဲ့ရှင်းလင်းတင်ပြနေရခင်ဗျသုတ္တမြောင်နေ့ရောက်ပါအဲ့တော့ဝိဇ္ဇာအိမ်ဝိဇ္ဇာအိမ်မဲ့ဆိုပါလေဝိဇ္ဇာဆိုပါလေပေါ့အဝိဇ္ဇာဆိုတာကျွန်တော်တို့စိတ်ထဲမှာအဝိဇ္ဇာဆိုတာတတမျိုးရှိတယ်အဲ့ဒီအဝိဇ္ဇာဆိုတာတတမျိုးကတကယ်ရှိတာတွေကိုရှိတဲ့အတိုင်းမသိအောင်ပေါ့နော်ဖုံးတာတော့မမြင်မမြင်တာမဟုတ်စိတ်ထဲမှာအဲ့ဆက်ခုံဥဒ္ဒပါတိခေါ်တာမျက်စိကနွားနို့ကြည့်အဖြူကြီးမြင်တယ်ဒါပေမဲ့မျက်စိကနွားနို့အဖြူကြီးမြင်မြင်နဲ့ဖန်ခွက်တက်တက်တော့အဲ့နွားနို့ဖြူနေတာပဲဒါပေမဲ့စိတ်ထဲမှာဖြူတယ်လို့ပေါ်မလားဒါအရေးကြီးတယ်ဒီညာလေးကိုသဘောပေါက်နေရတရားကြီးကိုအဲ့လိုမထင်ခဲ့ကြဘူးကျွန်တော်တို့ကအဲ့လိုမျက်စိမြင်ဖြူတဲ့အတိုင်းစိတ်ထဲမှာဖြူတယ်လို့ပေါ်အောင်ကတမာရီရှိမှာကိုကတမာရီဆိုတမာရီရှိလာမင်းတော့မရှိဘူးမရှိဘူးဆိုတော့တမာရီကိုဘလို့နားလေလေမှမသိဘူးဇန်လိုလိုနားလေနေလားတော့မသိဘူးမိုးပေါ်ပြန်ကျင်တဲ့တမာရီဖြစ်ရင်ဖြစ်နေမှာညုံနဲ့ထိုင်းနေစိတ်တွေဘယ်မှမသွားဘူးနဲ့အဲ့နာငြိမ်းနေရဖြစ်ရင်ဖြစ်နေမှာသူစဉ်းစားတာနော်ကျွန်တော်တို့ကအဲ့တော့ဒီမျက်စိမြင်စိတ်ထဲမှာနွားနို့ကျင်ဖြူတာမြင်လို့ရှိရင်အဲ့မျက်စိကဖြူတာမြင်တဲ့နိုင်စိတ်ထဲမှာဖြူတာလို့ပေါ်အောင်ကျင့်ဒါနဲ့တရားကိုဘယ်လိုကျင့်ရမှန်းကိုမသိဘူးရှင်အဲ့ဒါကျွန်တော်ပြောခဲ့တာမဟုတ်ဘာသေးဆရာတော်ဖျားကြီးမြင်မြင်နဲ့မှတ်ဆိုတာဒါပြောတာဒါလည်းရှေ့စိတ်နောက်စိတ်ပဲမြင်တာရှေ့စိတ်သိတာနောက်စိတ်ခုကျွန်တော်ကမြင်တာဖြူတာမြင်တယ်စိတ်ထဲပေါ်တာဘလို့နွားနို့ဆိုအဲ့တော့ဖြူတာတစိတ်ဖြစ်နေနွားနို့လို့သိတာအဲ့လိုကျွန်တော်ကမစဉ်းစားမိဘူးကျွန်တော်လည်းဒီနေရာကျရိုးသလားမမြင်နဲ့အာသလားမမြင်နဲ့ပေါ့နော်အာသလားဆိုတာတန်တရားလုံးတစ်ချောင်းလုံးဒီလိုတစ်ခါမှမသိဘူးလားရှေးစိတ်နောက်စိတ်ဆိုတာတော်တော့မြင်တာဖြူတာကြီးမြင်မြင်နဲ့ရှေးစိတ်ကဖြူတာကြီးမြင်နဲ့နောက်စိတ်ကဘလို့လို့သိလဲနွားနို့လို့သိတယ်အဲ့ဒါမှစပါပြုမတူလို့လေစိတ်မတူလို့ပဲစိတ်တူနေမျက်စိကဖြူတာမြင်သိတဲ့စိတ်ကလည်းဖြူတာလို့သိတော့ဘာစိတ်တူလားစိတ်တူကိုယ်တူသာကြားဘူးလားဟမ်အမွာမွေးတဲ့တောင်မှကိုတော့တူချင်မစိတ်တူလားအဲ့တော့လင်မယားကြီးစိတ်တူကြလားဒူပါတယ်မြင်နွားလို့သူလည်းနွားလို့မြင်တယ်ကိုလည်းနွားလို့မြင်တယ်ဘုဒ္ဓါကြသွားတူတယ်အဲ့တော့မတူတော့ဟမ်စိတ်တူကိုယ်တူအဲ့လိုဖြစ်နေဦးမယ်။အဲ့တော့တရားကဒီညာလေးရှိရဒါပေမဲ့တရားကိုအဲ့လိုယူမထင်ခဲ့ကြဘူး။နွားနို့မြင်တာကိုဖြူတာမြင်တာ။ဒါပေမဲ့စိတ်ထဲဘာလို့နွားနို့လို့မပေါ်တာဖြူတာလို့မပေါ်တာဆိုတော့အဲ့ဖြူတာလို့မပေါ်အောင်ဖုံးထားတဲ့တတ္တိတစ်ခုရှိ။အဲ့ဒါကိုမြတ်စွာဘုရားနာမည်ပေးခဲ့တာအဝိဇ္ဇာ။အဝိဇ္ဇာဆိုကျွန်တော်စိတ်ထဲမှာရှိပြီးသား။လူတိုင်းရှိတယ်နော်အဲ့ဒီဟာတမ်းမှန်တွေ့မွေးလေတာရပ်ပါလာတာပေါ့ဖြူတာလို့မမြင်အောင်မျက်စိကဖြူတာမြင်မနဲ့ဖြူတာလို့မမြင်အောင်ဖုံးထားတာအဝိဇ္ဇာအဲ့တော့သူမြတ်ဘလို့သိနေလဲအဲ့တော့နွားနို့နွားနို့သိနေလဲအဲ့တော့စိတ်ကဘလို့သိလဲနွားနို့လို့သိတာအဲ့ဒါမောဟအမှားတည်တော့တာမောဟအမှန်ကိုမမြင်နိုင်ဖုံးထားတာအဝိဇ္ဇာမောဟကြတိသွားရင်စိတ်ထဲစိတ်ထဲပေါ်သွားရင်မောဟအဝိဇ္ဇာမပေါ်ဘူးဒါမှမဟုတ်စာပေလို့အနုတ္တယလို့ခေါ်တာကိန်းနေအဝိဇ္ဇာပြလို့မရကိုပြလိုက်ရတဲ့စိတ်ထဲမှာပေါ်မပြလို့ရတယ်နွားနို့ဆိုမောဟဖြစ်သွားပြီစတင်ပြီးတော့အတိမှားတာပေါ့နော်အတိမှားပြီးနောက်ပိုင်းကျပါဖြစ်တယ်အဲ့ဒါမှတ်ထားတယ်နွားနို့ဆိုသူများပြောလိုက်အတိကစမှားအတိမားတာဆိုအဲ့ဒါပဲဖြူရာမြင်တာကိုဖြူရာမြင်တယ်လို့မသိဘဲနဲ့နွားနုလို့စသိလိုက်တာအဲ့ဒါအတိမားတာပဲစပြာစတယ်အတိကမားအတိမားတော့အဲ့ယုံမှတ်ပြန်နွားနုနွားနုနောက်တစ်ခါလာလဲနွားနုနောက်တစ်ခါလာလဲနွားနုဆိုအမှတ်ကမားပြန်အမှတ်ကမှအယူကဘလို့မှသိလားအဲ့နွားနုရမြတ်စွာဘုရားဆွတ်တော့တင်းဤနွားနုလူရတဲ့ကုသကံစေနံလို့ကြောင့်နွားနုလို့နောက်ဘအသားတွေဖြူရပါလို့ဤဩဇာတိတင်ဩဇာတိရှိရပါလို့ဤဆို
อยู่ก็ออสาดิติออสาရှိတယ်လို့ယူတော့မှာလေဒီဩဇာကြမှာဩဇာတည်းပန်းသီးတင်ငါတို့ပြင်မဲမဲပန်းတင်နဲ့ပန်းသီးကိုမြတ်စွာဘုရားပန်းသီးကိုမဖုံးပေးရဘူးဘာလို့ပြင်မဲမှာဆိုလို့လဲအယူဖြစ်သွားတယ်ဒီနံပါတ်ဘုံမှာယူတော့တာအယူတစ်ခုထပ်ဖြစ်အဲ့ဒါပဲလေဒိဋ္ဌိဆိုတာဒိဋ္ဌိပြုတ်ချင်တယ်ဆိုတော့ဘာပြုတ်ချင်မှလည်းမသိဘူးဘလို့ပြုတ်မှလည်းမသိဘူးအယူတွေဆွဲတွေပြုတ်သွားတယ်ဗျဒါအဓိကတော့အဝိဇ္ဇာပယ်တာအဓိကပဲအဓိကနော်အဓိကဆရာတော်ကြီးအားလုံးဒီနေရာပဲဟောတာရင်းမြင်နေမှတ်ရှေးစိတ်နောက်စိတ်ထိတိသတိဒါတွေပဲဘယ်ဘယ်ဘယ်ဆရာတော်ကြီးဟောဟောဒီရှေးစိတ်နောက်စိတ်ပဲနော်ဒီလိုနားလည်ရမှာဖြစ်ပါတယ်ဒါခဏခဏပြောပါတယ်အဲ့တော့နောက်တစ်ခုလည်းပြောချင်တာကကျွန်တော်ဆရာခုနောက်ပိုင်းပြောတာလေကျွန်တော်ကိုးကွယ်ရာကြီးတစ်ခုလို့စဉ်းစားတယ်ကိုယ်ကရတဲ့ဒီမျိုးဖြစ်နေမှာဆိုလို့တနေ့ဆရာဗုဒ္ဓံတဏ္ဍကိစ္စမိပယ်တာလားဖြစ်နေမှာမဟုတ်တဲ့သူကတော်တော်ပြောတောင်းပြောနေကျွန်တော်မှာကြောက်တတ်တဲ့စိတ်တွေရှိတယ်ဒါကျွန်တော်ကြောက်တတ်တဲ့စိတ်ဆိုကိလေသာမွေးကြရပါတယ်ဒီကိလေသာကြောက်တတ်တယ်ကြောက်တတ်တော့ကျွန်တော်ကိုယ်ကရရှာကြတယ်ကိုယ်ကရရှာတာကျွန်တော်တို့ကြောက်တတ်တာတွေကိုကာကွယ်ပေးဖို့ကျွန်တော်ကကိုယ်ကရရှာတာဒီလိုပဲသိတာဒုက္ခတွေမှာဖခင်ကိုတားတယ်ဆိုတာကဒီဒုက္ခတွေကိုဖခင်ကနေပြီးတော့ကာကွယ်ပေးအောင်လို့ကျွန်တော်တို့ဒုက္ခတွေမကြားရအောင်လို့ကာကွယ်ပေးတယ်စောင့်ရှောက်ပေးတယ်ဘုရားကိုကိုးကွယ်ရမှားနေတယ်ကျွန်တော်ကြောက်တတ်တာကိုမြတ်စွာဘုရားဟိုဘက်ကရဟန်းသူတွေကိုတားပေးမှာမဟုတ်ဘူးအဲ့ဒါတွေကကြောက်စရာမဟုတ်ဘူးလို့ရှင်းပြတာကြောက်စရာမဟုတ်ဘူးလို့လည်းရှင်းပြတော့ကျွန်တော်အဲ့ knowledge ရအဲ့ကြောက်စရာမဟုတ်ဘူးလို့ဘယ်လိုသိအောင်ကျင့်ရတာလဲအဲ့လိုကျင့်ကျင့်လို့ရှင်မင်းအဲ့ကြောက်စရာမဟုတ်ဘူးကြောက်စရာမဟုတ်ဘူးလို့လည်းသိတော့ကျွန်တော်မကြောက်တော့ဘူးကျွန်တော်တို့ရှင်းရလားအကာအကွယ်ပေးမှာမဟုတ်ဘူးပြတ်စွာခင်ဗျာရှင်းပြတယ်ဒါကြီးအမင်းကြောက်စရာမဟုတ်ဘူးဆိုတာကိုယ်လည်းလိမ့်လာကြဟုတ်သားမယ်ကြောက်စရာမှမဟုတ်တာအဲ့လိုလဲဆိုတော့ကျွန်တော်ကြောက်သေးလားမကြောက်တော့ကျွန်တော်ကြောက်စရာကိုအပြင်းအဟာထင်ခဲ့တာမှားနေရကွာတဲ့မင်းတို့အပြင်းအဟာတွေဘာမှကြောက်စရာမဟုတ်ဘူးတဲ့ရှင်းပြတာဘာပြုတ်လို့လဲရုပ်တည်နေနေပဲလေတရေကြောက်လားအသေးရကြောက်လားတရေကြောက်လားအတရေဆိုကြရင်အတန်လေအတန်ရုပ်တည်တာအတရေလေးရုပ်နေမယ်ရုပ်နေဘာလို့ခြောက်တောင်းဆိုလူဘဝလေသူကတောဆောက်ဟိုဘက်စာဒီဘက်စာလေလူဘဝမှာလေလူတိုင်းနဲ့ဟိုပြောဒီပြောသွားပြောနေတဲ့လူရှိတယ်သူကတရေဖြစ်လို့ရှင်နေသူကစကားပြောကျင်တာပြောကျင်တော့ပြောလို့မရတော့သူကလိုက်လိုက်ပြောလူတွေကိုအလုပ်တာကိုခြောက်တယ်ထင်သွားတယ်ရွယ်ကလူကမနေ့ကသူကစကားပြောကျင်လို့အဲ့တော့ကိုကိုလာစကားပြန်တိတိဒီကောင်တေးရင်တော့လူပဲဖြစ်တော့မှာအဲ့ဒါသဘောပေါက်တာကျင်းစိတ်တွေအကုန်ပါသွားတာ။သူကအငြိမ့်မနေတဲ့ဘူးရှောက်သွားရှောက်ပြောခြင်းတွေ။ရှောက်စခြင်းတွေ။တကယ်ဖြစ်လေသူအဲ့လိုဖြစ်တာ။စိတ်ကတူတူပဲပြောခြင်းတာက။အဲ့တော့ဟမ်အဲ့တော့အဲ့လူလူဘွားကြတော့ကြောက်စရာမကောင်းလေ။အမှသူ့လိုင်းကိုရေးရတယ်တဲ့။အမှတကယ်ဘွားကြလဲလိုင်းလူအတူတူပဲသူကပြောခြင်းလို့လားစားတာ။အဲ့ကြလဲသူပြောလို့အေးစိပြောလိုက်ပေါ့။ငါသိစားမင်းနဲ့။စိတ်ထဲမှာအဲ့လိုတွေမပေါ်ဘူးလား။တော့တည်းဆိုကြောက်เสียအဲ့လိုဆွဲသွားတယ်ကျွန်တော်ကတဘာဝတစ်ခုကိုအဲ့လိုညံနေမှာမပေါ့ဘူးဒီရက်နဲ့ဘာမှဇန်နာမဟုတ်ဒီယုံနာတည်ပြီးတော့သူ့ကိုအကြောင်းကြောင်းကြောင်းအကုသိုလ်ကြောင့်မသူတည်းဖြစ်သွားတာဒါပေမဲ့လူဘဝစတတ်ရင်တည်းဘဝလည်းစတာခြောက်တာပဲခြောက်တယ်လို့ပြောတာမှစတာပြောခြင်းလို့အဲ့ဒါပဲလေဘာဇန်လဲကျွန်တော်အဲ့လိုစိတ်ထဲမှာဒါကြီးကြောက်เสียမဟုတ်ဘူးလို့သိတာယုံနာကြောက်เสียလားကျွန်တော်ညနေမှာတခါမှမအဲ့လိုတွေမပေါ်ဘူးအဲ့လိုရှင်းသွားတာကြောက်ချင်းကဘလို့กินလဲအဲ့လိုသင်းกินတာညံတစ်ခုဖြစ်သွားပြီသဘောပေါက်တော့ကြောက်စရာမဟုတ်ဘူးလို့ဒီလေးအတွက်ကျွန်တော်မကြောက်တော့တာအဲ့ဒါကြောက်စရာမဟုတ်ဘူးလို့သိတော့တာအဝိဇ္ဇာပဲလားဒီဘက်ကကြောက်တာကိလေသာလွတ်သွားတာတဏှာဥပါဒံကိလေသာတွေလွတ်သွားတာအဝိဇ္ဇာနဲ့တဏှာပဲဒါပဲကိလေသာလွတ်တာအဝိဇ္ဇာပဲလို့ကိလေသာလွတ်သွားတာမြတ်စွာဘုရားအဲ့ဒါသင်ပေးသွားတာအဲ့ဒီအတွက်ကျွန်တော်တို့ကဟလာကိုရဲ့ဒီလိုဉာဏ်နေရတဲ့အတွက်ဒီဉာဏ်အဲမိမိကိုယ်သာကိုကိုရဆိုဒီဉာဏ်ကိုပဲကိုကကိုကိုရကိုကိုကိုဒါပေမဲ့ဒီဟန်ဘုရင်တင်ပေးတာမြတ်စွာဘုရားတင်ပေးခဲ့တာအဲလိုမြတ်စွာဘုရားကျေးဇူးကြီးမားလို့ကျွန်တော်တို့ကဒါထိုင်ကြတော့ကြတာကိုကိုရအထာရတခုအနေနဲ့ကျွန်တော်အဲ့လိုသဘောမပေါက်ခင်းနဲ့ကျွန်တော်အန်နေဒီကိုမြတ်စွာဘုရားရှေ့ကစောင့်ရှောက်ပေးမယ်အဲ့တော့ကိုကိုရအဲလူတိုင်းသိတာပဲကဘာဦးကစပြီးတော့ဒီကနေ့ကိုကိုရကြတာကိုကိုဒီအန်နေတွေမကြရအောင်ဆိုပြီးတော့ဒါကိုကိုရရှာကြတာဒါ
Tapi macam mana? Aik kebau tu dia aku cakap ni dulu beli, mahu dah jadi dulu tu dia, tengah dia malam. Ya so apa? Petang jual itu ada, petang jual itu ada tegur isi tu. Tegur isi tu aku ani ani macam ayam dog. Ada di luar sana aku. Macam apa yang ani ani sudah pelajar na ani ani entah macam apa. Aku tu berjauh tu. Macam aku tu jamu aik cobi di lani ada. Ya so apa? Senja. Ada minum apa yang jauh ni ada. Jauh mah dua jauh mah. Lepas aku tu kau jauh mah. Di aku tu jamu minum curi bini dah. So ni, dia hanya jenar itu bawa membawa ke. Dah, jadi buat apa dalam ibu ibu kan kan itu gudang macam jenar sejuk mah. Pihak Google bayi dia Google itu tengah Google bayi pasaga jodoh ada mew. Kan kan itu jodoh ada mew. Kau tahu mah? Aiy knowledge dalam si jauh, si kan. Jenar bahari tuat dengan bijam. Google ada sejuk ada dua tiga lah, alam. Dah ada neta, neta dah biola. Siapa dah ini? Oh, tenangnya ni mau terkawal lu di sini. Tato alam, tapi yang suami ala jilu di sini. Eh, lu jawab lah. Aisyi di, jenar. Kule ha ha le jilu di dah. Hadi lu si terhadi hari macam cecah, jenar rumah. Juri, kedalam mau. Yang suami ke yang hoi lah mau. Tiga siapa ni? Dari aku ya si mata hari ha, luai macam ni, luai alam aku mida tu asal. Kau bawa ni ni, di lupa apa? Aduh, ini orang di lupa usaha ke? Anu orang di lupa usaha ni. Di dia ucap ni ye, di knowledge itu ten, time itu dah dah. Di orang saya ni, di kan, di orang saya ni, ane lupa time itu dah dah. Dah lupa time orang saya, dulu ber, bawa ni saya. Hala, jangan lupa. Dah lupa jangan lupa. Hello, di ludi awak cinti ya tawon yang muda tawon itu makan kain itu kau kau nak lawan kau kau nak pilih kau makau nak lawan kau makau nak pilih tu ah kau tawon use yang melakukan tawon yang bida ber tapi apa ber jangan lupa ada lekhan naik muka kau lura lekhan naik ni tawon jura kau jura mahu tawon tu tu bida makau nak lawan ni makau nak pilih bida ber kau nak lawan ni kau nak pilih bida ber responsibility nada apa ber kau use yang melakuk kau tawon lekhan naik muka Sablu nama, ay sablu tau ni yang lu kora. Kangan kama takra tama dekhi lu kora. Kau lama sih, lekha nai nai pinya yang beri khusi. Di lu nale tu ada. Responsibility lekha nai muka, kau lemkha nai lu. Jono ken ya. Lemkha nai muka itu ada knowledge macam ada macam siapa lu. Tahu lemkha nai na, no? Hope awi. Eno aku ni sahli sah pajang, sahmi na nasehat mama. Kala ini data ini tu aja, kala data ni dekai si retina. Space and time, place and time ni. Ayo, macam apa piaga? Loka ni logo dua lupa. Loka siapa? Di niya data ni ni, cing ni ni, dong kui. Ayo, loka lupa. Logo dua siapa? Beyond time and space. Niya data ni ulum yau tu. Ayo, ubat dia lupa. Kenal tak? Lom yau muzian ya, ya suami ayah di tiang itu lain dah cendong yang ni, ni taya, wimudi yang dah tu, lom yau muzian tau ya, jono nampuai jene ken, elok bahaya ni nampuai thale, ni yang di thari ni nampuai thajale, cehi ni ni jono nampuai thale, dah ligu, ala, dah lu jono dua kala, ime, di thari ime saya kau dengan ni jono temja thajen cepat, ke sabha jau, kala ime, di thari ime. Loka hudi kala dita aborin chikhanyi phibola jimphiti. Kala di chimphi dita di niyamphiti. Ammantaya hudi kala dita alaita ammanto deya relative or conventional truth leshi. Kala miyui dita miyui ammanto deya universal or ultimate truth leshi. Kala lon dita lon ammanto deya noble truth leshi. Yawitu di tkude phibale shi khana nai puyi lansami no khana nai puyi yinyo yi. Idi makala idu bopi, si nau pisin kala idu bojo, ya wudu di dekure pisi balie, si nau medujin pisi, yendo medujin di nisa lekna pisi, maha apa, si nau pisin doi tercede idu bopi, kala hudi mi pisnya miada pisi, lokanai pisa do ya wudu mesibe, pisin kriya idu bodi mesi, ya wudu di di dai mada pisi, pisin kriya di kala i mada pisi. Kala dita dile loka yi amata phi yi. Chujang, paraman nere yunani dita wu kuza bhiwi
ဖြစ်ချင်းပြည့်ချင်းဒီကာလကိုကိုစားပြုလေသည်ထိုအခါပထမခဏ၌ဖြစ်သောယုံနံတို့သည်ပထမခဏ၌ပင်ပြက်ကုန်၏ဒုတိယခဏသို့မကူရောက်ကြဒုတိယခဏ၌ဆံရအကြောင်းတရားတို့ကြောင့်ဒေတာသဘောယုံနံတို့သည်ဖြစ်ကြပြန်သည်ဒုတိယခဏ၌ဖြစ်သောယုံနံတို့သည်လည်းဒုတိယခဏ၌ပြက်ကြကုန်၏ဤသို့ဖြင့်ဒေတာသဘောယုံနံနှင့်ကာလသဘောဖြစ်ချင်းပြည့်ချင်းတို့သည်သုံးသက်တဘုံတွင်ဘဝမျိုးစုံနေဖြင့် ဒေတာကိုကာလကစားလျက်တည်ရှိနေကြခြင်းဖြစ်ပါသည်လောကဖြစ်စဉ်တို့ရှင်းအောင်မတူတင်နှင့်ပြိုင်နှင့်အရာဝတ္ထုတို့သည်လည်းတခုတည်းဖြစ်ပါလျက်အသွင်ပုံသဏ္ဍာန်များလည်းပြောင်းလဲသွားကြသည်ဤသို့အရာဝတ္ထုတို့ပုံသဏ္ဍာန်ပြောင်းလဲခြင်းကြောင့်မတူသည့်သဘောသည်ဖြစ်ပေါ်လာ၏ယင်းသည်ဒေတာသဘောဖြစ်၏အရာဝတ္ထုသည်တခုတည်းဖြစ်ပါလျက်ဒေတာသဘောကြောင့်ရှင်းနှောင့်မတူဘဲဖောက်ပြန်ပြောင်းလဲရ
ဒီတာဖြစ်ပေါ်လာတော့အရာဝတ္ထုဤရှိနောက်ဖြစ်ခြင်းတဆယ်ထဲသဘောဖြစ်ဤထို့ကြောင့်လောကနိုင်တက်ရှိဖြစ်စေတမဲ့ဖြစ်စေကြောင်းကျူနိယာမအရာကာလသဘောလဲပါဤဒေတာသဘောလဲပါဤလောကဟူသည်ကာလနှင့်ဒေတာဘောင်တွင်၌သာရှိကြဤလောကုတ္တရာဖြစ်မှသာကာလလွန်ဒေတာလွန်နိဗ္ဗာန်ရောက်ခြင်းဖြစ်ပါသည် လောကတွင်တက်ရှိဖြစ်စေတမဲ့ဖြစ်စေရှင်းနှင်းနောက်အကြောင်းနှင့်အကျိုးကိုမလွန်ဆန်နိုင်ရာကအခိုင်အမာမရှိသည့်သဘောအနှစ်သာရမရှိသည့်သဘောတို့သာဖြစ်ကြသည်မိမိတို့အနေဖြင့်ဘယ်လိုပင်ပြုပြင်စေကာမူသူသဘောသူဆောင်ပြီးအကြောင်းအားလျော်စွာသာပြောင်းလဲဖြစ်ပေါ်ပြောင်းလဲနေကုန်၏ဤဒီကိုပင်အနှစ်သာရမရှိသောအလိုတိုင်းမဖြစ်သောအနတ္တသဘောဟုဆိုကြကုန်၏ဟုတ်ပြီအဲ့တော့စာရေးလို့စာရေးလို့
Nibbana ko bjo bjao ma. Nibbana, Nibbana to le. Nibbana bhai man ko mati uphen. Bjo jina ya. Bhai man ko mati uswa. Jino taman uri bjo bjao ra ba. Sabi mi maro Nibbana pata bhi miyai phun suja ra. Miyai ba. Tama jino lalama mi uswa bjo bjao. Jino lalama mi uswa. Jino lalama mi uswa. Jino Nibbana ya dhubo da. Nibbana to ya. Sia. Jino. Taman uri nale ya. Nibbana sayam shira, sayam di nyin dwara. Taha, jano lūdain nāle re sakalau me. Jano di sayam nyin nāle jano lakane no bjoge rahmabhu. Yaswa bia bhori bhim ne shubhlima bha sayam di nyin nato kilita sayam nyin dwara. Dhao nibbana lukhara. Kodhi neyo inyino ma bha sayam nyin na, khanda sayam nyin na. Ay khanda sayam nyin na uva nibbana. Ayo sayam ala namyo vashya kilita sayam na khanda sayam. Palu saya namu bersih itu saya sesi nausik kucing lagi dek ama sesi kah kena nausik kah kili dah, pih, mimi mah doa dah pih dah, jangan mimi mah doa dah pih dah, kalau jangan sesi doa dah pih dah nausik, kalau jangan sesi mah pih kili dah mampu, nausik cuma kili dah, siapa leh nak kubu sih, kalau ni ni, permainan bahaya ni ni nampu, ni nak jangan ni ni nampu, nak kili dah ni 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 ada, sesi ni, ay kili dah ni ni nampu, ni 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 lu kora, nak kili dah ni ni nampu. Nibbana. Hello. Kilitan sura miyāpṣin tīrā lōvā dhādā mōhārā tūpjo nītā malu jino bhaktā bhaktāri pītētā. Dhabi mēne lōvā ura tīrā dhādā ula tīrā kua. Bhāgu ma tīrā unta kū chaiti siyā bjo jina tūpītana lūtīpā siyā bjo rā malu māu ma siyā shorāṁ bjo nītā. Mōhā sura ma tīrā kua. Mōhā sura Di nuanu kuatet teh dah abg. Pudar ini mana jenah nuanu nuanu tu pina. Enak yo moha mana umat ini. Pangguat itu je teh dah. Ciram ini, ciram ini macam jenah baru. Ye ye lu website teh dah. Dah moha semua. Enak moha mana umat ini. Okey. Jauh jenah. Jenah tu tu dia dah lepul lu. Jenah jek dari lewena songlang. Jauh jenah. Tiang di lewena mianlang. Siaroi enak kaki dah le mianlang. Tapi macam si teh mah. Mianai dana nuanu, mianai dana Yesus. Tak hodoh mau tahu cina ruah. Eh, moha mana mesti? Jadi, jinsan yang apa cina ruah? Kuku jinsan yang apa? Tahu le, hodoh mau tahu cina lain li lagi. Di ni aku bersiar lagi le, mimi ni mac sesi nasi di ni aku kong tengah jalan. Tapi mac di ni apa cina lalu ni apa? Shalu ma biro, dia. Hobi. Yojin naga.
Kalau ni nebang umat ini mana dulu nebang dah kili dah ni nebang. Eh, kili dah lari, kili dah lama dah dah dia moha mati. Ya, moha miu cenderu. Kala di dah dale moha payah, mana moha usirang miu payu yare. Kengkeng ini juga siap jodohnya. Kengkeng ini juga jodoh kami. Mesti apa biasa sih na, begitu kami orang itu di sih na, kami nawa kau na sura jauh ni pi teh supaya dah buat apa dah usirang. Kengkeng ini juga jodoh. Scientific shudanga, tiba shudanga soalnya, cawan ni culu, glutamia. Agak mana di dulu dah ber, dulu ber. Face ni nado action ni result glutamia. Maka action tu culu lagi. Alah, apa result tu culu? Side juga shudanga, agi kau jual jual shudanga ni, di lembari shudanga ni, main side dah bermain jadi tengah. Tapi shudanga ni juga, dulu ber, mana dia, apa tu aje. Ini main. Kau moha usir nak kah? Kalau di dalam sih ni dah wah moha. Moha usir nuanu ni lesehan jare, jin lesehan jare, dalam moha berada. Kau kalau di dalam sih dah lalu yudhara dalam moha. Babi lalu le, tejam mama sih wenai, nenai nyale mama sih, lena abesi ya, mauna abesi ya. Ay lena ni mauna bayu le dah, tejam. Pi doa bi, kalau pi doa. Eh wah moha. Nalu. Ini moha si ni redway, moha zway. Telah terjadi yang telah si me, kenesi me, happy new year si me, happy new year jadi lawa kapce, lawa biar lupa jadi apa, sementara apa kita jadi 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 doa dari apa si, eh moha bawa si dah be, di happy new year udah kenesi ya timu, jauh jauh semua lupa jadi lawa si, doa dari si jadi, betul moha ni, happy new year mesti ni lalu saya melulu. Lurir aku jauh biasa. Tapi kalau sehari aku jauh yang moha, nuanu mina, pshu mina, erau nuanu lo di dah, cira mina, oji lo di dah, erau tetap itu aja. Kalau di dah, terkuat tetap. Oh, alur itu ni aja. Jangan lupa. Sudah om jumjuan ni, bawa moha upen ni lagi sari, ibe. Ya mak. Tapi macam jangan lupa dulu ni, mimi di ni pi yang sudah ngah terkuat ni jangan tengah ni deh. Tang, mimi ni lupa lupa kejar ada, beli jangan lupa. Tradisinya juga ada di time itu ani. Mari sila mina mau yuk di nani. Belum mana mesti ubi nana, no? Tangan le permisi lu yang tu ada. Mau ubi biar nana, mau ubi, no biar biar. Siapa lu nana dari itu lah tu, dari le jauh dikit ada, mau ubi. Tapi mana di surau ni ya senang yang ada sah tiga, mana ada surau. Hello, kalau email dia away zah berapa? No, email zah dah untuk kesi relutin. Mesti yang phone dah ada, perlu apa phone ada? Away zah phone dah. Kalau kalau email zah away zah phone ada, kalau di dia dia untuk kesi dia tengah jalan. Hello, siang usia orang dah sayu nenek jiji dah. Jangan lo alam jiwa, alam seno. Jangan tuh dia awal seno lagi. Tuh, alah kena kena beli ni. Jangan lo. Jiji le jualan lagi. Phone ni netela. Mijiwe, laus long long lai, long dia ayar, long dia ayar loh je, lecet no si dia, long dia ayar eh kan, eh, pung ni ayam mijin eh, tapi muka matu rom, tinggal ni tu ayam apa mijin, long dia ada, jadi dua kali, yang tu ay, long ada, eh, jadi jam jam dua malam, macam ni ayam si gak, jadi orang jilur pun, lalu ni, tapi mij, siapa nol ayam mijiwe ni, long dia nol ada baru. Mijiwe, lama tak biasa dulu baru. Alam mian dia, bahagia mana, mami sih. Jadi mijiwe ada tak? Laut selo ada tak? Biasa dulu ada tak? Alu ni jenar apa sih ni dia? Jenar apa? Tiada keji mahu lu biasa biasa, biasa biasa hoja kita. Eno biasa je nak, dengan daji lewa jilu je, mijiwe daji lewa, laut selo sih le daji lewa, lo, ngah tak biasa dulu le. Daji lewa, paham apa saya mu? Dah pondran ni miri cengnya sepiannya. Siria dah. Siria dah mesu. Laut selom pih lepjat nama siu, pih lepjat nama siu, pih tua lepjat nama siu. Ha, lalu lepjat. Enak bal balu ayah pun. Netong senek kunekat jenar. Kebahan pih mesu, lalu laja, pih laja. Jauh sini ye, bahari ye, luar le dekat pih memang tenilah mandi. Ten ten ne ten ne.
แต่ลูกเดียวก็ป่าวันเนี่ยห้อยวิสินนี่ไม่รู้ไอ้ตัวอมีปัญญาไอ้ได้หยุดเป็ดเมย์ดูว่าชอบเยอะเลยไอ้จะวันยุ่งนะพยายามช่วยจะยุ่งนะมาหูลีดินเจกว่าตีนปานพี่เกล้าขมาสันเลยบ้ามาสันนะมาหูแค่จีลีบ้าเราสลงเพี้ยตัวละขมาเพี้ยเดชวะเลยไอ้ที่เราสลงนี่เปลี่ยนผิวตัวนะเว้ยแค่จีลีบ้าเปลี่ยนเพี้ยตัวละไอ้เราที่เชิงมาเปลี่ยนพ่อซีเลยเลยขมาเพี้ยตัวละเว้ยบ้ามาสันนะมาขมาเพี้ยดับเพี้ยเดชวะเลยไอ้เราขมาแล้วเนี่ยเราจินตนาการก็เลยได้จีเลยว่าตีตอนนั้นมีชูไล่ต่อยีดีทั้งแต่มาพยานอีพี่แต่มาหัวรีพยานแต่มามีดอกรีพยานพี่แต่มาได้จีเลยว่าพยานพี่ตัวไปเที่ยวไปยีดีสิจัดอาบอบหัวพยานตัวเราวายอรีบอมีดอกรีพยานตีตัวบอกูเลยได้จีเลยว่าเออหัวพยานตัวเราไอ้เนี่ยมาตาปูเรื่อยเรื่อยตัวชูจ้าบอหัวทั่วตัวลีเดียอย่างนั้นเขาได้พยานเว้นนะบอนั่นแหละแล้วเนี่ยยีดีจ้าตัวเราเนี่ยเราพยานอีพี่ตัวเราดีกว่าเนี่ยมียีดีอย่างตัวกระสุนยาดีไว้พี่ละบอเราพยานทราบพยานพี่ตาไว้ได้จีเลยว่าป้าสันเนี่ยเนี่ยเนี่ยมาเดียร์ที่เดียวส่วนที่ได้ได้ยาสปามาส่วนที่ยังไม่ชิบูอันนั้นว่าจิโรเว็บยองนี่จ้าละเฟย์ปอมามูดียองนั่นกูเอ็กแอมปอมามูดียองนั่นได้จีเลยว่าเดียร์เราลุชเชนเจสติพี่นี่จ้าละไอ้เราที่ได้จีเลยลีว่าเว้ยได้จีเลยว่าไม่ยองเนี่ยไม่เปียงเนี่ยเนาะไอ้เนาะเสียงเล็กเชิงเนาะสาวลีเต้าเยี่ยมมาว่าติชาไปไล่เดี๋ยวจะทุยเพื่อนมาอู้เรื่องส่วนมันเนาะอันนั้นเปียงมาเลยไม่พี่เปียดูพี่บินเปียดูน้องเปียงพี่เด็กพี่มาบอกไม่บาลูอู้เลยไม่ขนาดใหญ่แต่จีรีบาลีเสรีดีลูกไม่ร้องมาไอ้เนาะดีลูกเสร็จคู่พี่เด็กส่วนเองพี่ตีเจ็ดต้องอุทาร์เออติ้งเนี่ยต้องตู้เย็นแต่ต้องหายามพี่ตีเจ็ดไอ้พี่ตีเจ็ดติ้งเนี่ยต้องตัวเชิงพี่ตัวการรับพี่ตัวไอ้เซตคือติ้งเนี่ยต้องตู้เย็นแต่ก็ต้องแต่สิตัวแต่แม้ตู้ตีตัวนี้เราเซฟชิลูเซนเราเซ็ตติ้งเนี่ยต้องเอาไปสาวลิงอาชาวกัสซาร่ายืนตัวบาลูสันตัวตู้มาตีตัวสิเลยตู้ตีตัวเอชิฮงเนี่ยเราก็กวนเราเซฟอาจจะพูดว่ายืนตัวยืนตัวเราเซฟชิลูเซนลิงอาชาวพี่ตัวติ้นเนี่ยต้องเอาไม่ได้โอ้ตัวนี้แต่เมื่อเส้นเราต้องยังไม่พิจิตรไปแต่เมื่อตัวติ้นเนี่ยต้องงานมันดูเราเลี้ยงอ่ะชอบทำเราจนเราโอ้นี่ละพิจิตรเจตเจตแม่เนี่ยตัวติ้นติ้นเนี่ยไอ้ตัวตัวเลยตัวไอ้ตัวของเนี่ยชอบชอบไม่ได้จนเราหลงหัวหูเมื่อพิจิตรส่วนเนี่ยเราพิจิตรเนี่ยติดพิจิตรแล้วพัลลุโอ้เลยเนี่ยทำไมพิจิตรยังจะต้องไอ้พิจิตรไอ้เรามีเว้ยมาได้ยี่เท่าเรามีดีมีแคสมีบุตรเช่นนั้นบาลูเชจิมาปูราเยี่ยดีบาลูเชจิมทิพย์พี่จะมาบาลูปูราตัวไอ้ลูเวสว่าพระมาอีราชูน้าเนเนปูราสาธุเนเนปูราชูตาปูปูราสาธุไอ้ลูเชกันนี่พี่เอาพิเตหัดยาน้าพิเตทีเซรีทีหัวริโอแต่ติลิแต่จีลีบาลิโอปูปูยินยันตัวน้องปูราจันนรุ่งไอ้ลูดีที่อะไรตัวจริงเลยไอ้ลูกดีด้วยว่าล่ะยังไม่เข้าใจว่าด้วยเลยยังไม่เห็นเลยมาไอ้ลูกเชื่อตัวเราดีวิปัสสนาเดียร์อาทุดาลูกขอละยังเชื่อตัวเราลูกขอละแล้วเดียร์อาทุดาบะบลูฟแมนนี่เลยเราไม่ได้ยินเนาะเดียร์อาทุนเราวงในห้องเลี้ยงเนี่ยมีคู่มีไอ้ลูกยี่สิบเท่ามาแล้วไอ้ลูกยูซานเนี่ยเลยตะกูยายไอ้ลูกเทียนเนี่ยยังลูกไม่เทียนไอ้ลูกย้อนจริงเลยอะตะคู่ยังเล่นเนี่ยค่ะมาจริงหรือว่าแต่ชิมันนักก็เลยเปลี่ยนมาเพียบเหมือนเพียบได้ได้จะพูดได้เสียงเลยจะเปลี่ยนไปเลยได้บ้างไอ้น้องเสียงยีน้องบลูดินเลยสิก้าปักเองสิไอ้ลูกก้าดีแล้วไหมไอ้ลูกก้าทูมาบ้าเพื่อปักเองเพื่อตัวปักเองเพื่อตัวอะพลิสเพื่อตัวก้าทูเป็นไอ้กับเนชิมเป็นนายยัดเลยตัวลาลาบีเด็กว่าเนาะเราจะลาไหมก้าอย่างมีดานเปียไหมเชิงเนี่ยเชิงเนี่ยเปียไหมไอ้น้องจริงๆแล้วที่การปาร์คิงส์ว่าพลิสมาบาปิละไทม์พิละกวางอีสามพิมาดีกวางอีอยากคุยแต่ดันเปล่าจะเอาดีสองสามสองไลมาดีสองว่าเป็นเนตแต่ดันที่พลิสมาไทม์กับพิละเต้นนายสาวเต้นพิมานายพิละเต้นนายอ่ะมันเนี่ยนี่ทวดเนี่ยลิซาร์เนี่ยนี่สองนะไอ้เราว่าตนีกงตัวไปตนีสว่าตนีกงเนี่ยสว่าถ้าเชิงผิดตัวเชิงบ้านเราผิดตัวตัวที่ยองนี่อ่ะนี่ยองนี่ยองหมดสั่นเล่นอันนี้นับเนี่ยเมามาเลยที่
ไอ้อ่ะดิอลิ้นไม่ใช่เว้เนี่ยเฉิงซอมไม่ใช่หมองเนี่ยตะญั่นนี่สร้างหมองเนี่ยมะเนี่ยอย่างไอ้อ่ะตะญั่นละขอละตะนี่รู้ตะญั่นรู้ซะเฉิงไอ้น่ะดิอ่ะอลิ้นอย่างเนี่ยหมองเด็ดดิสิโลผิดล่ะเห็นแล้วป่ะดิดรอว์อลิ้นเนี่ยหมองซอแล้วดรอว์วัตถุฤาเว้ดาตัจจิลิบฤาเว้เฉิงกันไอ้น่ะนี่ไม่ใช่เว้เนี่ยพระองค์มาเฉิงซอไม่ใช่เลยเอาเปล่าโลเฉิงหละกูตะบลาวสิเปล่าตะดิตัจจิลิบไม่ล่ะ ดิดัจจิลิบะอเมมวยเนี่ยกูบลาจ๋าไปสว่าจิโลผิดละตําแม่เฉ็ดตะคูผิดละอะมันเนาะเบเซ่มาเบดัจจิลิบะมาขณะขณะแล้วทีนี้กูกระเรงงาเราจองเราเปอะแล้วไอ้ดัจจิลิบะมาไม่ใช่เฉิงก็บ่รู้เบ้มเลยบลาจ๋าไปสว่าท้ายแม้ดาเสร็จแล้วไอ้เสียงก็บาติแล้วตัวแล้นชอกตัวบ่แล้นชอกตัวทีๆเลยเนี่ยชอกตัวดาอเมเนี่ยไม่เยอะเลยดูแล้ว เสียไปให้ชอกละเอ็งให้ชอกละแต่ตัวน่ะดีอ่ะนี่ไอ้ที่ตัวไต่ไล่ตาไต่ไล่ตาใส่เสียอย่างนี้ป่ะไต่ไล่ตาเมียได้นี่เนี่ยไต่อยู่ล่ะอนิสสะทุกข์อนัตตะสัตตะเว้ยเมียได้นี่เนี่ยไต่อยู่တော့เนี่ยอี้เป็ดตัวเลยฮ้าเสียอวยอยู่เว้ยเนี่ยแล้วก็อวยอยู่เว้ยอวยอยู่เฉิงก็บ่รู้อาจารย์ชอกอ่ะแม้ดิโลดิโลลาลาอวยอยู่จ้าพี่ไต่แม้น please เนียนเนี่ยเฉยนี่พอละกาลาဖြစ်သွားတယ်เสียนเนี่ยတို့ကเสียပါပြောတော့ကျွန်တော်တို့ထိတာတိတာလေးနဲ့ရှောက်လာတာထိတာဒီတော့တတိပီနောက်တတိနောက်တတိနောက်တတိဆိုတော့အဲ့ဒီထိတာတိတာမှာနီးတာလည်းမရှိဘူးဝေးတာလည်းမရှိဘူးလေထိတိပီနောက်တတိတိပဲဘောကဆိုတာဒီယုတ်နဲ့အခိုက်ခိုက်နေနေရတယ်ငငယ်နဲ့မှာဒီယုတ်နဲ့အခိုက်ခိုက်ကတော့အဲ့ဒီယုတ်နဲ့အခိုက်ခိုက်မှာဘယ်နီးတာလည်းမရှိဘူးဘယ်ဝေးတာမှာလည်းမ
อัตตะสรว่าไอ้อยู่ไข่เมยอยู่เลยนะไข่เมยอยู่เลยเนี่ยอันนี้ผิดล่ะเนี่ยเฉิงนี่ผิดน่ะไอ้อ่ะโลกะละขอล่ะเออไอ้เฉิงนี่เนี่ยดีตานี่เนี่ยเลยเนี่ยไม่เอาหลุดไม่ออกตาอวิชชาเป็นไล่ตาเลยนี่ล่ะอวิชชาเป็นอวิชชาบ่นี่อ่ะวิริสิทธิ์เสร็จแล้วไม่พอรอดอูตะกิเลสตาลาได้ล่ะสิทธิ์ตัวปูมันอะไรจ้องญาอะไรเออวิชชาเป็นกิเลสตาใหญ่น่ะเว้ยเออวิชชาเนี่ยตะดาชุบตาไว้บ่าขอมา กิเลสตาใหญ่น่ะบ่นิพพานตัวด่าไปดิเอ้าจนเราเนี่ยเนี่ยมาไอ้ลูกมันมาบ่ล่ะฮะนิพพานมันไอ้ลูกถึงล่ะแล้วชอบนิพพานยะล่ะนิพพานมันแล้วชอบตัวลูกยะล่ะฮะสิ้นซ้าลูกยะล่ะนิพพานกูแล้วชอบตัวลูกยะล่ะฮะฮะนิพพานยกเอาไปลูกตัวสุดตรงเลยยกเอาไปลูกตัวแล้วชอบเอาออกมา นี่มันแล้วชอบลุยะล่ะเนี่ยสิ่งอย่างนี้มั้ยเนี่ยไม่ชินเนาะเนี่ยเห็นล่ะกาละไอ้แม่ตีตาไอ้แม่เตียดาเว้ยดิเตียแล้วชอบในเตียจิ้นลุยะแล้วแต่เนี่ยนลุดาแล้วบอกจินน่ะยะเลยดาเล่อเมียเล่อไม่ยอมเนี่ยแล้วชอบทิติทิติก็ได้ลุได้ดิแต่ไม่พอมาเนี่ยมาเนี่ยไม่เลิกแต่ เนี่ยมันเพี้ยบุเสียอีสุดาไนซ่าอยู่ไล่ตาเบี้ยนี่ไปไล่ชาวอะไรตัวเมียเรนี่เนี่ยอยู่แกดีตานาท่องเปียวนะนิพพานยอกจ้าออกมาบ่มาซะน่ะบ่เตียสุดาเนี่ยบอกจินน่ะนิพพานซะแล้วกิเลสตาใหญ่ในนิพพานเวย่ามาปรมาตุลีรีอัตเสณีเตียรอกิเลสตาใหญ่ในตัว อธิกะบาใหญ่หนาตัวอธิอวิชชาชุบโตตนาชุบตาอวิชชาเป็นตนาชุบตาดิตนาชุบตาเว้ยไหนบ่รู้เปล่าล่ะแต่ไม่จนดิตนาเอานามมาเลยไหนตนาตัวอสิทธิ์แต่หนองแขวนนี่บาเนี่ยหนองแขวนกาละเตไดเนี่ยหนองแขวนอู้จ้างไล่แต่ดองซะนะปีนี่แต่ว่านอกกะตนาอีนอกดองจะใช้ไล่ตะเนี่ยตนาอีฮะไม่เป็ดออกเลยเสียดองละแล้วดองตัวจะใช้ไล่ตะเนี่ย 9ตัวเป็นนายชื่อเลยคือนายเข้าตัวเป็นนายอ่ะเฮ้ย7นายตัวตัวอมันตันแล้วยีดาบ่มีชิง7นายตัวติอ่ะตัวไอ้ไม่จากันบงซ่าတော့มาเว้ยตัวละติเลยตัวโอ้ดาเนี่ยหลุดเพิ่นนี่จ้ะดิเว้ยเนาะเปล่าทีนี้เซปัญญามาตินยาเนี่ยดาดุติยะเนี่ยมาคอนดิชันนอลรีเฟล็กซ์ตัวขอเลยถ้าเราส่งดาริเว้ยเซปัญญาตัว
ခွေးလေးကိုအစာကျွေးမဲ့ဆိုတာခေါင်းလုံးတီးတယ်ခေါင်းလုံးတီးရင်အစာကျွေးရစာကျွေးတယ်အစာကျွေးရင်အစာကျွေးရင်အစာကြီးနဲ့အစာကြီးချေထွက်တာပေါ့နော်နောက်အဲ့လိုလေးလောက်ပါများပြီးတော့ခေါင်းလုံးတီးလိုက်တဲ့အစာမကျွေးသေးနဲ့သူအစာအစာကြီးထဲမှာအစာချေရထွက်ပြီးသားဖြစ်နေတယ်အမအနတ္တတွေသူတို့အနတ္တမှမသိဘူးအဲ့ဒါတွေသူတို့အဲ့လိုတွေလိုက်လေးလာတယ်ဒီကောင်ကရှာကြွေးမှာ ဒီလိုအက်ရှင်ကတော့လေးလာတယ်ဒီအက်ရှင်ဘာကြောင့်ဖြစ်တယ်ဆိုတော့ဒီမိုင်းကိုမသိဘူးဒီကောင်ကသူတို့မသိဘူးမြတ်စွာဘုရားမသိဘူးဒါကြအခုဒီအချိန်မှာဘာစဉ်းစားစဉ်းစားဒီမြတ်စွာဘုရားဘာဆိုလိုတာအဓိကကြားတယ်သူတို့ကဒီအပြင်ဟာကြီးပဲလိုက်စဉ်းစားတာအုံနောက်ဆိုလဲသူပဲသူဒီကြွက်လေးတွေကိုလွှတ်နော်ဒီကောင်ကမှတ်မိတယ်ဒီကောင်ကသွားတတ်တယ်ဒီဝင်ကဘာတဲကိုလေ့ကျင့်လုပ်တာဒါအတူနာ
တဲ့ခါကျဒီကမသွမ်းတတ်တော့မသွမ်းတတ်အဲ့နေရာလားတဲ့ memorize လုပ်တဲ့နေရာတဲ့ဟမ်ပြဿနာကဒီကောင်ကရုပ်ပေါ်မှာပဲသိတယ်နားမသိဘူးတညာကိုကျွန်တော်ပြောတင်တာတော့အဲ့နေရာမှာမှတ်သားတယ် store လုပ်ထားတာရှိတယ်တဲ့ဆိုအဲ့လိုအဲ့လိုမဟုတ်လေကျွန်တော်တို့မှာဒီသင်တန်းတာမြတ်စွာဘုရားဒီကံရဲ့တတ္တိတွေကြောင့်စပစ်စပစ်ဖြစ်တယ်မျက်စိမှာမြင်စိတ်ပဲပေါ်လို့ရတယ်မြင်စိတ်ကပဲမြင်လို့ရတယ်နားမှာကြားစိတ်ပဲပေါ်တယ်ကြားစိတ်ကပဲကြားလို့ရတယ်အဲ့ဒါမဲ့တင်ညာပဲမှတ်လို့ရတယ်ဝေနာပဲခံစားလို့ရတယ်သူ့အပိုင်းနဲ့သူသက်သက်တွေရှိပြီးသားဒီကောင်တွေကအဲ့နန်းကိုသိဖို့မပြောနဲ့ရုပ်ဒီအောင်မကောင်းကောင်းသိတာမဟုတ်ဘူးရုပ်နဲ့နန်းနဲ့လည်းကွဲတာမဟုတ်ဘူးအဲ့လောက်နဲ့သိပ္ပံပညာကြီးထွန်းကားနေတာထင်ကြီးမနေနဲ့သူတို့တိရဒါပဲကျွန်တော်ကဒါအထင်မကြီးနဲ့ကျွန်တော်ကျွန်တော်ဟိုလည်းမလိနိုင်နိုင်ဘူးဒီလည်းမလိနိုင်နိုင်ဟိုမရောက်ဒီမရောက်ဖြစ်နေအဲ့အဲ့ဒါပဲကျွန်တော်တွေးတွေးဝေဝေသိနေနော်အဲ့လိုသိရမှာဖြစ်ပါတယ်အဲ့တော့ဆရာဓာန်လေးတရားတော့ဘုဒ္ဓရှောင်ပြောပြတာပါလူတွေတချို့လည်းဘုဒ္ဓလိုချင်တဲ့အတွက်သိချလေးလာခြင်းအကုန်လုံးရပါတယ်ဒါအဲ့တော့ပြောချင်တာကဒီကံလဒေသဆိုတာကဒီအခိုက်ခိုက်အခိုက်ခိုက်ကိုသဘောပေါက်သွားရင်ကံလဒေသလွန်သွားပါလိမ့်ဒါကံလဒေသလွန်တဲ့ရှိဝိပဿနာဆိုတာဥတည်နေကျွန်တော်တို့ကကိုဉဏ်နဲ့မှကာလတည်းဒါအဲ့ညာတွေမြင်သွားရင်ကာလကိုလွန်မြောက်တဲ့ဉာဏ်တစ်ခုရလာဒေသကိုလည်းလွန်မြောက်တယ်ကျွန်တော်တို့ကဒီလောက်မြင်တာဒီထိပီယံနဲ့ယုံလေးနယ်လေးကပေါ်ပြင်းနဲ့ချုပ်သွားပြီအဲ့ယုံနယ်ဘယ်မှာဟုတ်ပြလို့လည်းမရအမှကျွန်တော်အတန်ကိုယုံလို့မသိလို့ကြားတာဘုရားကကြားသိပေါ်နေတယ်ကြားပီယံနဲ့အဲ့အတန်ဘယ်ရောက်သွားမှန်းဟုတ်မသိတော့အဲ့ညာမှမြင်ကာလလည်းကျွန်တော်တို့ကရှာလို့မရတော့ဒေသလည်းရှာလို့မရတော့ပြီးရတဲ့ချုပ်ပြက်နေတာကျွန်တော်ကဉာဏ်ထဲမှာအဲ့လိုတွေပေါ်မနေလို့တောင်းဆိုတာလဲကြားပြီးပြက်သွားတာအဲ့ဒီကိုကျွန်တော်ပြီးကြမှာတဏှာကြီးလို့ယူတတ်တာကျွန်တော်ခုတဏှာကြီးလို့ပြောရင်လဲကြားပြီးပြက်သွားတာဉာဏ်ထဲမှာတားထင်ရှားတယ်ကျွန်တော်တို့သတိမမူနိုင်လို့စိတ်ထဲမှာဓာတ်ကြီးကိုစိတ်ထဲမှာပေါ်လွင်မနေလို့ခက်ချင်းမဟုတ်ဘူးကျွန်တော်ဉာဏ်လွန်းနေလို့ကိုကျွန်တော်ပြောပြရစကားတွေဘာမှမရှိတော့ပြီးပြီသူတို့ကဒီမှာဆရာတန်ဖန်းနဲ့ပြန်ဖွင့်တာပြန်ဖွင့်တယ်လေအဲ့နားကိုက်ပြန်နဲ့ချက်ချင်းမရှိတာကျမ်းပြန်လည်းမရှိတော့အဲ့အရင်တော့အတန်ကြားတာမဟုတ်ဘူးနောက်တန်တစ်ခုကြားနေတာမှန်သွားပြန်ကြည့်မှန်တဲ့ပုံရိပ်ပေါ်လိမ့်မယ်နောက်ကပြန်ကြည့်အရင်ပုံရိပ်မှာမဟုတ်ဘဲနောက်ပုံရိပ်ပဲဒီလိုနားလည်ရမှာဖြစ်ပါတယ်ကျွန်တော်ကစွဲနေလို့အခုပြောလေအတန်ပြန်ဖွင့်လေဒီမှာပြန်အတန်ပဲအဲ့လိုထင်းနေတာဟုတ်လေကြားတာအတန်အသက်ပဲဆိုခက်လာတော့မခက်ပါဒါပေမဲ့ကျွန်တော်တို့အဲ့ထဲကိုစိတ်ကအဲ့လိုတကယ်အမှန်တရားတစ်ခုတည်းကိုကျွန်တော်တို့ရောက်မနေလို့အစွဲတွေများနေလို့เนาะဒီလိုနားလည်ရမှာဖြစ်ပါတယ်ဟုတ်ဟုတ်ပါရဲ့အခုစာမျက်နှာ23ရုပ်ကိုသိနိုင်ပုံရုပ်ကိုသိနိုင်ပုံဗုဒ္ဓဒေသနာတော်ရရုပ်ကိုအာနာပါနရှုခြင်းအပြင်လည်းသိနိုင်ဤနှာသီးပြားနှင့်ဝင်လေထွက်လေအပေါင်း၌ရုပ်တည်တည်ဣရိယာပုရှုခြင်းအပြင်လည်းသိနိုင်ဤယုတ်ဒီလျောင်းထိုင်ရသွားဟူသောအရိယာပုတ်၌တည်သောကြောင့်ဖြစ်၏။တမ္ပဇညရှုခြင်းဖြင့်လည်းသိနိုင်၏။မိမိလှုပ်ရှားမှုအပေါင်း၌လည်းယုတ်ဒီတည်။ဓာကြီးလေးပါးဟူသောဓကမထံရှုခြင်းဖြင့်လည်းယုတ်ကိုသိနိုင်၏။ယုတ်ဟူသောဖောက်ပြန်ပြောင်းလဲမှုသဘောသည်ဓာကြီးလေးပါးတို့၌တည်ရှိသောကြောင့်ဖြစ်သည်။ထို့သို့ယုတ်တို့၏တည်ရှိရာ၌နှလုံးသွင်းပြီးသတိပြုခြင်းအပြင်ယုတ်ဤသဘာဝမမြဲဆင်းရဲသဘောပဲကိုထိုးထွင်း၍သိမြင်နိုင်၏။နာမ်ကိုသိနိုင်မို့နံကိုတိမှုဝိညာဉ်အပြင်လည်းတိနိုင်အစင်းအတန်အနံ့အရသာအထိအတွေ့စသည့်အာယုလို့ကိုတိတတ်သောဝိညာဉ်အပြင်နံကိုတိရ၏ထို့ပြင်အာယုကိုခံစားတတ်သောဝေဒနာအပြင်၎င်း
Ayungu Matara to Tinya Apin Lagong, Ayungu Siso Taidunda to Sidana Apin Lagong, Ayungu Dwiti Ayungi Yada Dagu, Chichi Tuyuda to Pata Apin Lagong, Nangu Dinanidi, Tutu Ayungu Dida, Kanzada, Matara, Sisota, Dwiti Dato, the Bodhi Arugu, Nalongduin Dribuji Apin, Nai the Bawa, Mamie Singe, the Bowegu, Tunui Dimina. Oh, Babi, hello. ကျွန်တော်တို့ကဒီရှိတဲ့ကာလဒေသမရှိဘူးယုံနဲ့နာမည်ရှိတယ်ဒါလည်းမောဟဖြုတ်တာပဲအဓိကတော့ကျွန်တော်တရားဤတော်နဲ့ဗာသင်နေမှမသိဘူးထင်နေမှာဆိုလို့ကာလဒေသသာလောကပညာတကယ်ရှိတာယုံနဲ့ပြမတ်ဒီလိုနားလည်နေရမှာဖြစ်ပါတယ်ကျွန်တော်စိတ်ထဲမှာနော်ကျွန်တော်တို့ကဟဲ့တော့ယုတ်ကိုဘယ်လိုသိနိုင်လဲဆိုတာယုတ်ကိုဖောက်ပြန်ရင်လက္ခဏာနဲ့ပဲသိရယုတ်တရားဖောက်ပြန်တတ်တယ် အဲ့ဒါလေကျွန်တော်ပြောပြအောင်မယ်မြတ်စွာဘုရားလေကျွန်တော်လူသားတွေတမန်လူသားတွေအတွက်အလွန်တနာတယ်တနာတော့ကျွန်တော်တို့အလွန်ထင်ရှားလာရင်းနဲ့ပြောခဲ့တယ်ဒါပေမဲ့မင်းအဲ့ထင်ရှားလာကိုဉာဏ်ဖြစ်တယ်ဉာဏ်နဲ့သိမ်မွေးတဲ့ယုတ်တိလည်းမင်းသိသွားမှာပဲရင်တော့မင်းစတင်ပြီးတော့ဉာဏ်နဲ့နေဟာတွေကိုယင်သိအောင်လုပ်ဒါကမြတ်စွာဘုရားဒီဆိုလိုချက်တွေကိုနားလည်သဘောပေါက်လားမြတ်စွာဘုရားအကုန်
Hala, jadiu ini leh jenawa china ni. Jadiu ni punya curi tua biar air lari. Ada yoga pahpian ni ya, yang nama. Tapi ada anting jari yoga pahpian ni aja. So, kalau di pahpian ni lekna uji biar jenawa macam yoga isi deh. Dah, di lu dia lah. Yoga di tadi ni, mana tadi? So. Ayo, jangan lah. Di juga belu di ni ni, so. Bahari pahpian ni, pahpian ni lekan aja tu. Bahar pahpian ni. Pahpian ni tu, juga tu si dia buat. Tiga, jadi lima buat tiga si ya. Alam, tengah hajar. Ya so, apa aku rendah. Tengah ni tu le, ya so apa tengah biru tiga. Bukan, tapi tengah biru jual dah macam si dia. Pu, mana biru ada tu? Mana ni biru ada tu? Pahpian ni, weh dah. Hala, biru ni mana tu? Mana ni? Piao tuan ni, ah, yudi ya, pau pian ni. Pula ini dah le, ah, puan ni, ini le pau pian, ah, ini ah, pula pau pian dah. Dua dah, dua dah, dua dah le, dua dah, dua dah, luda boh, luda le pau pian ni. Di malu kong, tong ten tan lagi le. Luka le, jinno jinno ni ni boh no, kau ni yang ni luji, ni yang luta lah. Ni yang kau luni ana, ni ni dah mahu, ni yang luni ana wapen mana, tuah. Tuah, ni, lumen luda mah tuah. Kalau malu orang jual ni yang luka dah. Eh ni yang luka dah, walau tu pahpian yang luka dah. Tu pahpian mah. Jangan lupa. Pahpian ni sebab tu changes different. Jangan lupa. Eh lo ni yang luka ni changes ni walau ni ada. Jangan dah dah ni dah ni ni tu menyayi muda dah ni hubai dibaca ini dah. Eh lo menyayi orang dibaca tunglai hubai kat tunglai tu di ni yang mu menyayung ni ada. Okey mah. Pahpian ni apa pahpian ni changes itu ni ada. Don't niara, hubai don't, hubai don't tu, alu ini lau niara. Eh, ni yang luar apa bukak dia? Eh, ni ni dia, tapi ni kain ni sah ni tu, hubai gua jalan. Om ni tema apa sih nama? Soi lah, dia dia, dia dia dia, don't ni tu dia, kau ni lau niara tu mah ayah ya. Jadi nanti tema di daging lewat dia, ni lau lau niara, lau pom ni lau. Siapa lu pora, siapa lu alu bai pora, tu mian ni lu. Belum ni leh ramai tu mian itu. Saya sedia mana dah jadi mari. Biar amzo kongluang lulu ni jala. Nara lulu mesti, nara gue mian. Terus. No, ayo. Joko belum di leh tuan. Joko, tang tang ne ala agak kuih le pol. Mada yang leh tang dina jodih tuan leh tuan leh jodih. Ay jodih apa? Piang leh ni dah be. Jono. Sedia mana tu lah tu na mana biola. Ya, aku pun jangan ni dah. Tahu nak di mana ya? Jili apa yang lejono yudi kuti teng. Tapi lu yudi mah di yudi itu apa? Ini apa tahap? Tiang teng ya tuah dah teng cari. Wenih tuan lima tiada yudi ada teng mulon eh, kenapa? Tiang tiang lihat yudi dah lihat nanzua dah teng mateng jauh dia udah jili apa panah? Kau, elok balu dia teng ni. Agak teng lay, tah lay, tuah lay, eh lay.
ဘာလို့တော့ယောဂလုံတာလို့အဲဒီဣရိယာပုတ်မှာဘာထင်ရှားမှာယုတ်တရားထင်ရှားမှာဒီယုတ်တရားတောင်းတင်းတဲ့သဘောတွေဟုတ်လားဟိုးခက်မှမှုသဘောတွေဟုတ်လားဒီဟာတွေကကြောင်းလဲနေရတဲ့တားထင်ရှားတိုးတဲ့တွန်းတဲ့သဘောတွေမာလည်းပြောတဲ့သဘောတွေလုံနေဘာဖြစ်လဲမလို့အိုက်လာအောင်ပူတဲ့သဘောတွေလည်းပေါ်လာလိမ့်မယ်ဟွန်းအဲ့တော့ဘာလို့ထိုင်ထားလေးချိန်ခံလုံနေပေါ့ဘာလို့တော့ဝိပဿနာရှုနေယုတ်တရားထင်ရှားနေအောင်အဲ့တော့အသက်ကြီးတော့ကျမ်းမကြီးလည်းကောင်းလာမယ်မကောင်းလားဘုရားရှင်အိမ်ထဲမှာထိုင်နေတာမလုပ်ဘူးဟင်ဝိတ်ဒီလည်းကြလာဟမ်အလုပ်လေ့ကျင့်ခံလို့ဝိတ်လည်းကြမယ်အဲ့တော့အဲ့တလုံနေကိလေသာဝိတ်လည်းကြမယ်ဘောဒီဝိတ်လည်းကြမယ်မကောင်းလားယုတ်တိနေနေမြင်လာတော့ဘာကြလာမလဲကိလေသာဝိတ်ကြမယ်ယုတ်တိနေနေမြင်လာတယ်ထိုင်ထိုင်လုံရင်းသွားရင်လည်းဘာကြလာမလဲဘောဒီဝိတ်လည်းကြလာဩမကောင်းလားဟမ်ဟင်အဲ့လိုလို့တော့ဟုတ်ပြီအဲ့တော့ယုတ်ကိုသိနေမယ်နန်းစွန်လဲဟလားဆရာတို့အခုလောက်ပြောနေမျက်စရမြင်အယောင်ပဲမြင်နေနားကြံရဲ့အတန်ပဲတော့အဲ့ဒီမြင်တာကြားတာတွေကနန်ပေါ်လို့ဘာလို့ယုတ်ကမသိတတ်ဘူးကျွန်တော်တို့သိတယ်ဆိုတော့ဘာပေါ်လို့လဲနန်ပေါ်လို့အခြေခံ basic တွေလို့တာယုတ်ကမသိတတ်ဘူးဟာမသိတတ်ဘူးဆိုကျွန်တော်အခုသိတယ်သိတယ်ဆိုတော့နားကလည်းအတန်ကိုသိသွားတယ်မျက်စရလည်းအယောင်ကိုမြင်သွားတယ်နှာခေါင်းကလည်းအနက်ကိုသိသွားတာပဲရှာလည်းအရသာကိုသိတော်တယ်လက်နဲ့ဆန်းကြီးလည်းမာရာပြွတ်တာပူလိုက်ရမသိဘူးလားတွင်းရင်လည်းမသိဘူးလားအဲ့ဒါသိရပါပေါ်လို့လေနန်းပေါ်လို့ပေါ်နန်းကိုကြည့်လို့လည်းသိလို့ရတယ်ကျွန်တော်အဲ့ညံမလုပ်လို့ညံညံကျွန်တော်ထိုင်နေလေနန်းနဲ့ကိုရှိမှာပေါ်လာမလို့ပဲမြန်အဲရုပ်တရားလည်းတဖွာဝါဖြစ်နေမယ်နန်းနဲ့လည်းတဖွာဝါဖြစ်လိုက်ပြက်လိုက်အဲ့လိုပဲမျောလင့်ငယ်ကြတာမဟုတ်ဘူးကိုယ်တိုင်ညံနဲ့နှလုံးသွင်းမှသိရတာကိုယ်တိုင်ယုံကအဲ့ဒီတိုင်းပဲတခုကိုမြင်သွားတယ်မှတ်မိတယ်ဆိုတော့ယုတ်ကမမှတ်မိဘူးနန်းကပဲမှတ်မိတာယုတ်ကမခံစားတတ်ဘူးကောင်းတဲ့ဆိုတဲ့လိုခံစားတာဝေနာပဲခံစားတာယုတ်ကမတိုက်တွန်းတတ်ဘူးစေနာပဲတိုက်တွန်းတာစန္ဒတွေဖြစ်တာဝိရဒေဖြစ်တာအဲ့တော့အဲ့တော့ငါမှဘာလို့ရှိလဲယုတ်နဲ့နန်းနဲ့ရှိတာဘောဆိုရဲဒီဟာတွေကလိုလိုက်ပြီဒီလိုပဲသုံးတက်သွားတာပဲဆရာတို့ဒီလိုပဲစိတ်ထဲမှာယုတ်နဲ့ယုတ်နဲ့ရဲ့သဘောတွေကဉာဏ်ထဲမှာပေါ်လွင်လာမှာဖြစ်ပါတယ်အဲ့တော့ယုံနဲ့သဘောတွေပေါ်လင်အောင်ပဲဒီလိုပဲသုံးသက်နေတာပဲသုံးသက်သွားတာပဲကိုယ်စိတ်ထဲမှာအဲ့လိုသုံးသက်ဖို့ဘာလို့လဲတမာရီလိုရယ်တမာရီလိုရယ်သတိတံစင်လိုရယ်ဒီနှစ်ခုအတိတ်ကပဲဒါတွေကိုယ်ထဲမှာရအောင်တည်ထောင်ရမှာပေါ့အခက်ကြီးမှမဟုတ်ဘူးဒီနောက်တော့လောက်ရမှာပါအဲ့တော့ဒီသာသနာနဲ့တွေ့ရကြုံရတာဒါဒုက္ခမျိုးစုံလွတ်မဲ့လုပ်ငန်းကြီးတစ်ခုပဲလေဒီလိုသိရမှာဖြစ်ပါနော်အခုစာမျက်နှာ24မှာပါမြစ္စည်းမပရိပရာမြစ္စည်းမပရိပရာအလောင်းတော်သိတ္တထမင်းသားသည်တပ်ပညုတဉာဏ်တော်ကိုရရန်အတွက်ပြင်းထန်သောတပအကျင့်ကိုအထွတ်အထိပ်သို့ရောက်အောင်ကျင့်မာတော်လဲဖျားမဖြစ်သောကြောင့်မေဇိမပရိပရာအကျင့်မြတ်ကိုကျင့်ရန်မြတ်တသောဘောဇဉ်ကိုမိဝဲသုံးဆောင်ခဲ့၏မေဇိမပရိပရာအကျင့်ကိုကျင့်ရာတွင်ရှေးဥစွာမိမိတဏ္ဍာ၌ဝမ်းမြောက်မှုပါမောဇ်နှစ်သက်မှုပီတိငြိမ်းအေးမှုပတ္တိချမ်းသာမှုဒုက္ခတည်ကြည်မှုတမာတိတို့ရှိရပေမည်ထို့နောက်အရှိကိုအရှိတိုင်းသိမှုယထာဘူရဉာဏ်ငြိမ်းငွေမှုနိဗ္ဗိဒဉာဏ်တက်ချင်းကင်းမှုဝိရာဂဉာဏ်ဆင်းရဲမှလွတ်မြောက်မှုဝိမု ക്തി လွတ်မြောက်မှုကိုသိမှုဝိမု ക്തി ညာနာတသနာတို့သည်အစဉ်တိုင်းဖြစ်ပေါ်လာပေမည်ဤနေရာ၌ဝိရာဂဟူသည်မဉ္ဇဉ်ဝိမု ക്തി ဟူသည်ဖွဉ္ဇဉ်ဝိမု ക്തി ညာနာတသနာဟူသည်ပစ္စဝခဏဉာဏ်တို့ဖြစ်ပါသည်အနိစ္စအဖုံဒုက္ခအဖုံအနတ္တအဖုံမိမိခန္ဓာကိုယ်ကိုယုံနံဓမ္မအနေဖြင့်မမြင်ဘဲပုဂ္ဂိုလ်တ attva အနေဖြင့်သာမြင်၏ဝေဒီမသေးသည်ထိတူတဲ့တယောက်တည်းအဖြစ်မြင်ခဏတိုင်းခဏတိုင်းပြောင်းလဲနေခြင်းတို့သည်အလွန်မြန်လွန်းသောကြောင့်ယုံနံတဘာဝကိုအရှိတိုင်းမမြင်အမှန်ကိုမမြင်နိုင်ခြင်းဖြစ်သည်ထို့ကြောင့်အနိစ္စသဘောကိုယုံနံတန်တတိအစဉ်ကဖုံးနေဟုဆို၏မိမိကိုယ်ခန္ဓာ၌ညောင်းညာမှုထုံကျင်မှုတောင့်တင်းမှုဖြစ်ပေါ်လင်အရိယာပုဂ္ဂိုလ်ပြောင်း၍နေ၏ထိုဟာခန္ဓာကိုယ်ကအမြဲတည်းဖြင့်နှိပ်စက်သည့်သဘောမပေါ်လွင်ဘဲချမ်းသာသဘောပေါ်၏ထို့ကြောင့်ယုံနိုင်ဒုက္ခသဘောကိုအရိယာပုတ်လျောင်းထန်ရသွားကဖုံးသည်ဟုဆို၏မိမိခန္ဓာကိုယ်ကိုပုဂ္ဂိုလ်တ attva ဟုဒရဝတ္ထုအဆိုင်ခဲနေဖြစ်မည်တလုံးတစ်ခဲတည်းအခိုင်မာအနှစ်သာရအပြင်ထင်၏ထို့ကြောင့်ယုံနိုင်အနတ္တသဘောကိုအဆိုင်ခဲကနာကဖုံးသည်ဟုဆို၏ဟုတ်ပါပြီဒါအိစ္ဆရကအနတ္တကိုဒါစာပေနေနဲ့ရှင်းကြတာပေါ့ဆရာတော်ဘယ်လိုရှင်းလဲသိလားဆရာကတက်ကနစ်ကိုယ့်ကိုယ်တက်ကနစ်ပြောနိုင်လားဆရာတော့အဲ့လိုမဟုတ်လူတွေကွဲမိတာမြဲခြင်းလားမမြဲခြင်းဘူးလားဆရာပြောတာမဟုတ်လေကဲလောကမှာလူတွေမြဲခြင်းလားမမြဲခြင်းဘူးလားမြဲခြင်းလေးရှင်းရှင်းလေးရေကိုသူကိုစိတ်တဲ့ကိုပေါ်တာပြောလေကိုစိတ်ကို
ဟုတ်လားအာပါဇက်ကဘာမှမစလဲဆရာလူတွေပဲမြဲကျင်လားမြဲကျုံလားတဲ့အဲ့လိုမြဲကျင်တာပဲတရားဒါပဲအဲ့မြဲကျင်တာမြဲမယ်ထင်တာအဝိဇ္ဇာမြဲကျင်တာတဏှာပဲပြီးပြီကိုယ်ထက်မှအဝိဇ္ဇာကျင်တာရောက်ကြီးရှင်းတယ်မြဲကျင်တယ်လို့လူတွေကစဉ်းစားတော့ပဲအဝိဇ္ဇာအဝိဇ္ဇာကျင်တာလို့မသိဘူးကဲကျွန်တော်ပြောပြဒီကဲသင်္ချာနည်းစနစ်ပဲဒါဟမ်ဆရာပြည်သူနဲ့တသားလဲနေတာအာကို့အဖွဲ့နဲ့တသားလဲပဲဘာလို့ကိုလည်းဒီထက်လာတာကိုလည်းမြဲကျင်တာကိုယ်လည်းမြဲကျင်နေဆရာလာတာပဲမှတ်တာကိုလည်းကိုလည်းမြဲကျင်တာပဲမြဲကျင်တာကခုမှသိတယ်ဩမြဲကျင်နေတော့မြဲမယ်ထင်လို့မြဲကျင်တာထင်တာအဝိဇ္ဇာချင်တာတဏ္ဍာကျွန်တော်တည်းမှာထင်နဲ့ချင်နေပြီပဲချင်ပေါ်လာလူတွေကလေအိမ်မှာချင်းစကားတွေတက်တက်လာဟောဝင်အားတကားမြဲမြဲပိတ်ချင်နေဝင်လိမ့်မယ်တဲ့မဟုတ်ဘူးကျွန်တော်အဲ့ထက်ဟာတွေကချင်နေပြီပဲအဲ့ဒီအချင်းချင်းပါအကောင်းကကြီးသေးတယ်အဲ့ရာပင်းချင်နေရာရဲချင်ပဲကွာနေလားဒီခန်းကြီးရဲ့ရှင်စကားတက်မနေဒီတက်ရှင်နေဟိုဓာကြီးရဲ့ရှင်နေကြီးပဲအမှတ်တာနော်ဒီရဟိုကရှင်စကားပေါ့နော်တခါကျရှင်လုံးရှင်စကားတက်လို့သူကရှင်လောင်ငန်းဖြစ်တော့တယ်တဲ့လားဒီရရှင်ပြန်မထုတ်ဘူးရှင်နေဝင်သွားတာအဲ့ဆဲကျမအပြင်းနေရှင်မကစီလုံးမကဲဘူးအတွင်းကျမရှင်ကပိုကဲနေဘာလို့ရှင်နေရောက်ပြီးတော့ကိုကဲနေတာပဲအဲ့တိုင်ပဲကျွန်တော်တို့မှာအဝိဇ္ဇာရှင်စကားတက်ပြီးတော့ဟမ်အဝိဇ္ဇာရှင်စကားတက်ပြီးအဲ့ထက်မှထိုင်နေတဲ့တနာရှင်နေဖြစ်နေမသိလားအဲ့လိုဖြစ်နေဦးမယ်နော်အဲ့တော့မြဲကျင်လားဆိုတာကမြဲကျင်တာဆိုတာကျွန်တော်လူတိုင်းရဲ့တမန်မွေးကြတဲ့ကြီးရောပါလာတာပဲအဲ့ဒါပဲပေးရတာပဲလေတရားအဲ့တော့မြဲမယ်ထင်လို့မြဲကျင်တာထင်တယ်ချင်ချမ်းသာခြင်းလားဆင်းရဲခြင်းလားချမ်းသာခြင်းလားဆင်းရဲခြင်းလားဩမဆရာတရားအထုတာကဘာလဲချမ်းသာခြင်းလို့အဲ့တော့ချမ်းသာမဲ့ထင်တာအဝိဇ္ဇာချမ်းသာခြင်းလားတဏှာကိုယ်လူတိုင်းဖြစ်ခြင်းလားအသက်ကြီးလို့ပိုးဆိုးလေလူတွေကသိနေပြီဆရာဘာလို့တော့ကိုယ်နဲ့ပေါင်းနေရတယ်အသက်ကြီးလို့နဲ့ပေါင်းပေါင်းနေအသက်ကြီးလေဆရာရဲ့စိတ်တိုင်းကိုမကြောက်ဘူးဟာလောက်တာဒီလိုရပြည်နေအဲ့တော့ကိုယ်လူတိုင်းဖြစ်မဲ့ထင်တာဝိဇ္ဇာကိုယ်လူတိုင်းဖြစ်ချင်တာအဲ့ဒါဒီလိုရှိနေလူလောကအကုန်တရားဟောလို့ရပြီပြီဆရာကြီးပြလိုက်တာတချို့ဆရာပြောတာလေးနည်းနည်းမှတ်ပြီးတော့သူကတော်တော်လေးလှုပ်ရှားလို့ရပါတယ်ဒီနေရာတကဆရာကြီးဖြစ်တာတရားတွေတော်တော်သိတာပဲဖြစ်ကုန်လားဒါကြီးပြလိုက်တာဆရာတော့မြင်လားဟမ်အဲ့တော့အနိစ္စဒုက္ခအနတ္တစံလို့ဖြစ်နေတာဒါဟုတ်လားအဲ့တော့ကျွန်တော်မြင်မဲ့ထင်လို့မြဲခြင်းတယ်ခုတရားထုတ်တော့ရှင်းစိတ်နောက်စိတ်ကလည်းသတိပြုရောဘယ်ရုပ်တည်နေနေမှာဘာမှမမြဲဘူးကုန်ပြီသွားတာတရားဒါပဲမမြဲဘူးလေကုန်ပြီရောဆရာဘာဖြစ်လဲတော့မမြဲဘူးလို့သိသွားတာအဝိဇ္ဇာပယ်တာအဲ့ရနဲ့အဝိဇ္ဇာပယ်တဲ့မြဲခြင်းနဲ့တဏှာချုပ်သွားတာဘလောက်ကောင်းလဲဘလောက်လွယ်လဲကျတဲ့အမလီဖြစ်ပြက်တွေပြောနေတာဖြစ်ပြက်ကလည်းဘာဖြစ်ပြက်မြင်မှမလဲသူပြက်လို့ဟိုကျင်တဲ့တနာရှိနေတာပဲမြဲကျင်နေပြန်ဟာအဲဆိုတော့မားနေမင်းတရားကမားနေအကြောင်းကြောင်းတစ်ခုကြောင့်သူမြင်သွားအဲ့မြဲကျင်တဲ့တနာပြုတ်သွားပြီဖြစ်ပြက်တစ်ချက်မြင်မြဲကျင်တဲ့တနာပြုတ်โอเคတစ်ချက်မြင်တယ်ရတယ်အများကြီးမြင်နေပဲလဲဘာမှမြဲကျင်တဲ့တနာမဟုတ်သေးဘူးမဟုတ်သေးတစ်ခုတော့မားနေကိုယ့်ကိုစမ်းစစ်ရဖြစ်ပြက်မြင်နေဆိုရင်ကိုယ့်ကိုစမ်းစစ်မြဲကျင်နေတယ်လားကြည့်ပေးရမယ်ဟမ်တချို့ပြောလေကိုကိုကိလေသာပေါ်လားမပေါ်လားသာနှစ်ပေါင်းများသာကြာနေသေးတယ်ဘယ်နှစ်နှစ်ဆောင်ကြည့်တော့ဘယ်နှစ်နှစ်ဆောင်ကြည့်မနေနဲ့ကိုယ်စိတ်ကိုမြဲကျင်နေသေးရဲ့ဆိုသေးကြတယ်ကိုဘာမှမမြဲဘူးလို့မသိသေးလို့ပဲအိဋ္ဌာမမြင်သေးလို့ပဲရှေးစိတ်ကနောက်စိတ်ကလိလကိုလိလရှူတော့မောင်းသွားလိလကိုကြိုက်တယ်လို့လိလဘာမှတားမထားဘူးမြင်တဲ့အခါမှာမြဲလားစိတ်တဲ့လိကြည့်ဘယ်မှတော့ကြည့်တယ်မလို့ပြောတာကြားတဲ့အခါတွေမြဲလားကြည့်နည်းနည်းခါတွေမြဲလားကြည့်တော်မြဲလာတော့သူကဘာဘက်ကြည့်ရမလို့ဖြစ်နေတယ်။တော်တော်အတိရအဲ့လိုတိတာ။ဟမ်။မြင်တာတွေမြင်လား၊ကြားတာတွေမြင်လား၊နားတာတွေမြင်လား၊စားတာတွေမြင်လား၊ထိတာတွေမြင်လား၊သိတာတွေမြင်လားကြည့်။အဲ့ဒါရှိတယ်လေ၊ရှိတယ်လေ။မရှိတော့စက်ကြောလာဘက်ကြည့်မနေနဲ့။တလံများတော့ခန္ဓာကိုယ်မှာကြည့်လို့ပြောတယ်မြတ်စွာဘုရား။အဲ့လိုကြည့်လို့မမြဲဘူးဆိုကိုယ်စိတ်ထဲဘလို့ပဲသုံးတာတော့မမြဲဘူးပေါ့ရှင်းနေပြီ။အဲ့တော့မမြဲဘူးလို့လက်သိရမြဲကျင်တဲ့တဏ္ဍာလည်းမရှိတော့အဲ့တော့ဘာစဉ်းစားစဉ်းစားတော့မြဲမဲ့ရှိတော့မှမစဉ်းစားတော့အဲ့တဏ္ဍာလွတ်သွားတယ်
Anu apa ni dah, macam ni ada tidak? Hello siapa lalu dah tu? Oh, apa tu tahu macam lalu dah? Apa tu tahu lalu de, lalu ne, macam lalu de lalu ne, ada cakap kuat. Tu macam lalu dah. Tu berapa apa tu tahu? Lalu dah lalu dah. Action dulu deh siapa jauh jauh. Siapa ni lalu baik gua dana faham dah. Lalu dek aku, lalu semua ni dahau baik gua dana faham. Tadi jen lalu. Action tuan tu deh. Di baik gua dana faham dah. Panam matu lah. Kiri itu bapa. Anu ada lulu ni jamar. Tapi macam tuan ni aja lulu dah. Nanti lulu dah. Apa jadi dah aja lulu? Lulu dah. Kiri dah. Bayar palam, bayar apa palu lah. Kiri dah lulu tu abi. Naisa. Kiri dah ni ni naiban. Lagi kiri dah lulu. Naiban tu dah abel. Naiban belum tenle. Nih bawa lu tinggal tu bah, betul ni leci lah abi. Nih bawa lu tinggal tu bah malam biar aku. Aiy kili dah ni, nih bawa me. Bukan ada yudi ni ni saya dukan ada syubhasan le. Tapi masih saya masih lupa apa pun. Aiy dah me cinta jenis dah. Lagi macam jenis dia kajal. Si time jenis ni jenis ni macam mana udah dah, hua biar dah. Dah jenis jenis orang di luar dia. Si time jenis ni macam si biar biar dah. Oh si dah wasiye balat dah, dah tiga dah, dah dah bang. Air laut jenis laut di mana dua laut kaca bida. Air laut dia bawa kucing ni, bawa bawa tu abi. Tiga na goli, malay mana iya dari abi. Enam tu mabesiye malu tanjir laut biar. Enam tu tanjir malu enam dia biar. Masalah sih, ni semua malu sah biar. Ni dia abi, ni semua ni dia laut biar. Sah, biar biar macam ya. Ini nasi apa lo dia tu? Dah berapa dah? Kiri, sah dia amisilu, senyere. Nih dia amisilu, senyere. Wei si amisilu, senyere. Kacau nanti lah. Alu le, alu, mana lo juga? Ada no? Nih dia amisih, senyere. Sah dia amisih, senyere. Wei si amisih, senyere. Tu siapa dia jauh ni? Senyere lo sah biar. Di kau ni, di sah mungkin senyere lo, kau doh kau biar. Tu senyere lo jono balo lah. Sabi ni ada. Tu, wes yang mesti senyap orang, orang lu web ni ada. Nih yang mesti senyap mama lu bapida. Nih dah senyap di bawah juga. Di yang ni senyap ada tu biar ni dia dong. Mabiu biar ni balam, mabiu biar ni senyap, pau biar. Hei, tu apa mabiu biar ni? Tapi nama hubeh sambe, di bawah sambe, tu senyap dia lula. Malu dikenai yo senyap lu mesti ya. Siaya dikenai senyap lu mesti ya. Kena dah nuanu, pula mina dama nuanu lu hubian dah usir ni. Hei, lu biar balah. Kau percaya berdoa di si dah ini memilihmu, siapa yang si nak memilihmu? Surau ini nak, surau memilih nak balu pilih, nuanu kan? Ye memilih cira memilih nak balu, ye kan? Hello percaya ni ali, hello percaya ni mana di siapa ini belum memilih le? Tapi siapa masih mau siapa ni? Tapi jangan ayah jauh memilih na, sah dia masih lo, dia siapa nak mau sah dia masih lo siapa na, wes dia masih lo. Tak beli, kelah. Oh, duka. Bapa juga mana beli. Jangan diwara di depan. Nampak siapa? Terus beli semua beri dalan. Siapa dia? Tiada yang tua lah ramadhan. Ayo, kau lada. Pecin lada, pecin lada jual apa? Mana jam pi semua jual pi dah. Dah yang alam tidak. Jam kau nu jual kau ni jam kau jam mau kudo aku tu jual pi. Aku tu jual pi. Jom biar semua jauh biar. Jono sih pihcin ayam apa pihlo, meyang. Hei lo, tuan pihcin lo lagda. Jono mau jom biar semua pih dah. Tercah di. Jom biar semua pihlo pih dua ramai pih dah. Jom biar, jom kau lah. Jom pih semua pih tu buat jual dah. Jual tu tu pih lah. Kau ni lah sayang mah. Jom biar semua jual tu pih dah. Kau lusa mah bah. Lusa mah bah lo. Hei lo, jom biar semua pih meh. Jom mah pih dong eh. Pih bu. Jom biar semua lagda. Nah, nanti kau. Jadi orang orang belajar belajar apa bawa. Dunia belajar tu ikhlas. How to start worrying about what other people think. Dunia tin mah tu ikhlas. Jadi tang ni sekarang lumi siapa mian yang jah. Tuh kahana. Eh dia macam saya. Kudo aku dah kudo hebat. Dunia belajar jauh siam lah. Kudo dia aku tu pun macam jauh. Kuah sisi ni nene kudo tak nang laut laut dah bahfir le. Sisi ni lembah. Tu lucu ni tu pada lucu. Kau tanya lawan jawab dia. Kau
ကိုအကျော်ကျွေးနေလို့ကျော်ကျွေးတာပဲအကျော်စားကျင်တဲ့လူလားစားပေါ့မင်းအကျော်ရင်ငါမစားကျင်ဘူးတန်ဖို့မှာမဟုတ်တယ်မစားနိုင်လေသူ့ဘာတန်ဖို့အကျွေးရှိသွားစားပေါ့သူစားနိုင်လဲစားပေါ့ဘာမှပြဿနာမရှိဘူးကိုကျွေးနေတာကိုကောင်းလို့ကျွေးဖို့ပဲရေးကြည့်တယ်ကိုပဲတဲ့ရေးကြည့်ကိုစေနာဝဲဘာမှဟောပြုတ်တယ်မလို့ဟုတ်ကဲ့မအဲ့တော်မြတ်စွာဘုရားတရားတွေကိုကျွန်တော်လုပ်ရလေတရားတွေအတိအပြည့်က
ော်တန်တရားစစ်စစ်ကဒီလိုနေခဲ့ထိုင်ခဲ့လို့ဒီလိုစိတ်တွေဖြစ်ခဲ့တာအခုဒီအချိန်မှမပြင်ကျွန်တော်ဘယ်အချိန်မှပြင်လို့ရမှာမဟုတ်ဘူးအခွင့်အရေးရနေတယ်ကိုသာသနာ့ကျေးဇူးဆက်ဒီအနိစ္စဒုက္ခအနတ္တကြီးလည်းပြောတာပြောနေတာအခုဒါဒီအခုဆရာပြောပြလိုက်တော့လေဒီရှုထောင့်လေးကလည်းအခုစဉ်းစားလို့ကောင်းပါတယ်မြင်လွယ်သွားတယ်တော့နေရုပ်တည်နေအနိစ္စဒုက္ခရှုဒါမှမဲ့လေဒါမှမဟုတ်အဲ့ဒီရှုဘာဖြစ်လဲဆိုလို့ဘယ်သူမှမေးကုန်မမေးဘူးအဲ့တော့အနိစ္စကိုမြင်တဲ့မြင်ကျင်တဲ့ရှိတော့မရှိတော့အဲ့တော့ကျွန်တော်မပြတ်အောင်ပဲလုပ်တာမြဲကျင်လို့လုပ်တာမဟုတ်ဘူးချမ်းသာကျင်လို့လုပ်တာမဟုတ်လောကမှာချမ်းသာတော့မရှိဘူးလို့သိတော့ဆင်းရဲပဲရှိတယ်ဆင်းရဲတက်တာသွားတာကိုပဲချမ်းသာတယ်လို့ခေါ်တာအဲ့ဒီဆင်းရဲတွေကုန်သွားတာကိုပဲချမ်းသာစေချမ်းသာမယ်လို့ခေါ်တာဆင်းရဲလွယ်ပြီးချမ်းသာတော့မရှိဘူးအပူပဲရှိတယ်အေးမရှိဘူးအပူရော့သွားတာကိုပဲအေးတာလေအေးရမှတသက်မရှိပဲနဲ့ကျွန်တော်အေးကရောတသက်ရှိတယ်ထင်းနေတယ်အဲ့ဒါကအဝိဇ္ဇာအပူပဲရှိရလို့ရှင်အဝိဇ္ဇာပဲပြီအဲ့ဒါမဲ့ဆင်းရဲပဲရှိတယ်ချမ်းသာတော့မရှိဘူးဆင်းရဲတက်တာသွားတာကိုပဲဒုက္ခသစ္စာမြင်ပြီပေါ့ဒါတော့ဝိဇ္ဇာပဲပေါ့အဲ့တော့ချမ်းသာခြင်းနဲ့ကိလေသာငြိမ်းသွားတာပဲအဲ့လောဘငြိမ်းတာပဲလေလောဘဒေါသမောဟငြိမ်းတာပဲဘာဖြစ်တာနိဗ္ဗာန်ပဲလေနိဗ္ဗာန်ရရပါလားနိဗ္ဗာန်ရကြပါလားရပါဒါနဲ့စိတ်ထဲမှာဒုဗ္ဗောရဲ့နိဗ္ဗာန်နဲ့မနီးတယ်လို့လို့ဒီဘဝမပြောနဲ့နောက်ဘဝတောင်မှအာနိဗ္ဗာန်ဆိုမလွယ်သေးဘူးနိဗ္ဗာန်လည်းဘာမှမသိဘူးလည်းနိဗ္ဗာန်လည်းဘာမှမသိဒါပဲလေဒါမှလို့ဒီဟာကိလေသာငြိမ်းအောင်အနိစ္စရုပ်တည်နေနေအနိစ္စဒုက္ခအနတ္တရှိအနိစ္စဒုက္ခအနတ္တရှိလိုက်တဲ့ကိလေသာငြိမ်းနေနိဗ္ဗာန်ရောက်နေအနိစ္စဒုက္ခအနတ္တလို့မြင်သွားလို့ရှိရင်နိဗ္ဗာန်ရတယ်လို့ထင်လားဖခင်ရောယဟန်ရောဘာသိလဲဒီအနိစ္စဒုက္ခအနတ္တပဲသိတာပဲအဲ့ဒါပဲကိလေသာငြိမ်းသွားလို့နိဗ္ဗာန်လို့ပြောတာပဲစိတ်ထဲမှာအနိစ္စဒုက္ခအနတ္တနဲ့နိဗ္ဗာန်နဲ့တွဲဘူးလားဒါပေမဲ့ဘုရင်နဲ့တွဲရနေကြတာအော်ဒုက္ခပဲအတွဲတွေလည်းများလိုက်တာဟမ်အဲ့လိုမြင်သွားမှဖြစ်ပါတယ်နော်အဲ့တော့တရားဆိုတာဒါပါပဲအနိစ္စဒုက္ခရုပ်တည်နေတဲ့အနိစ္စဒုက္ခနဲ့တည်းရှိတာရှိရင်ဘာရလဲနိဗ္ဗာန်ရတာဗောကိလေသာတွေငြိမ်းသွားတာဗောဒီကိလေသာငြိမ်းတာကိုပဲနိဗ္ဗာန်အဝိဇ္ဇာပဲလို့တဏှာငြိမ်းတော်တာပဲမိစ္ဆာဒုက္ခအနတ္တဆိုပြင်းနေသောအဝိဇ္ဇာပယ်လိုက်တာအဝိဇ္ဇာပဲလို့တဏှာကိလေသာမြဲခြင်းနဲ့ကိလေသာတွေချမ်းသာခြင်းနဲ့ကိလေသာတွေတဏှာတွေကိုယ်လိုတိုင်းဖြစ်ခြင်းနဲ့တဏှာတွေကိုငြိမ်းတော်တာပဲအဲ့တော့တဏှာချုပ်ရအဲ့မြဲခြင်းနာကတဏှာပဲချမ်းသာခြင်းနာတဏှာပဲကိုယ်လိုတိုင်းဖြစ်ခြင်းနဲ့တဏှာပဲဘာလို့အဝိဇ္ဇာရှိလို့မြဲမဲ့ထင်နေလို့မြဲခြင်းနာချမ်းသာမဲ့ထင်လို့ချမ်းသာခြင်းနာကိုယ်လိုတိုင်းဖြစ်မဲ့ထင်လို့ကိုယ်လိုတိုင်းဖြစ်ခြင်းနာမမြဲဘူးလေလေတန်တော့မြဲကျင်တဲ့တဏှာချုပ်သွားတာအဲ့တဏှာချုပ်တာနိဗ္ဗာန်ချမ်းသာမဲ့ထင်းနေတာချမ်းသာရှိတယ်ထင်လို့အခုဆရာချမ်းသာမရှိဘူးတကယ်တော့ရှိဆင်းရဲပဲရှိတာအဲ့ဆင်းရဲတက်တာတာကိုပဲချမ်းသာတယ်အဲ့တော့ဆင်းရဲပဲရှိရလို့သိသွားလို့ရှိရင်အဝိဇ္ဇာပယ်လဲအတွက်ချမ်းသာကျင်တဲ့တဏှာချုပ်သွားတာနိဗ္ဗာန်ပဲကိုယ်တိုင်ဘာမှမရှိဘူးအကြောင်းပြည့်စုံမှအကျိုးဖြစ်တာအကြောင်းပြည့်စုံမှအကျိုးဖြစ်လို့သိသွားတာအဝိဇ္ဇာပယ်တာအကြောင်းပြည့်စုံမှအကျိုးဖြစ်တယ်ဆိုကိုယ်တိုင်ဖြစ်ချင်တဲ့ဟာတွေတဏှာချုပ်သွားတာနိဗ္ဗာန်ပဲတဏှာချုပ်တာဩအဲ့ဒါကြီးကြလဲရွတ်တိုက်ကြတာဓမ္မဆက်ကြလဲနိဗ္ဗာန်လိုချင်လားကဲဟုတ်ပါပြီအဲ့တော့အနိစ္စဒုက္ခအနတ္တမျိုးကိုတွေ့မြင်နိုင်ပြီးတော့